这样对，我调应该就没有别的事情。行。不然就这样，对。那这个。先把 ready 来录着。မမိတ်ဆွေများအားလုံးမင်္ဂလာပါရှင်။ကာယဒုက္ခစိတ်ဒုက္ခနှစ်ပါးတို့ဖြင့်ပြည့်စုံကြပါစေလို့ဆုတောင်းမေတ္တာပို့သပါရစေ။ကြောက်ရွံ့လာကြသောယဟန်တန်ခါများသီလရှင်များနှင့်ဓမ္မမိတ်ဆွေသင်္นานသင်္นานသူပါရမီရှင်ပေါင်းတို့ဗျာ။အပြည့်ပြည့်ဆိုင်ရာဗုဒ္ဓတက္ကသိုလ်နေပြည်တော်ဤဒုတိယပါမောက္ခချုပ်ဆရာတော်ကြီးဒေါက်တာအရှင်နန္ဒကကြောက်ရွံ့လာပြီးဖြစ်ပါသောကြောင့်ဆရာတော်ဘုရားကြီးသီလဂုဏ်၊သမာဓိဂုဏ်ပညာဂုဏ်တို့ကိုစိတ်မှရည်မှန်း၍ဥထိပ်ပန်စင်ကာလက်ဆက်ပြာမှု၏ယခုပူဇော်ကြပါယံလေးမြတ်ယူသေးစွာလျှောက်ထားပန်ကြားပါသည်ဖြင့်ယနေ့သာသနာတော်နှစ်2566ခုလူလူဝဟကောဇာတက္ကရေ1384ခုနှစ်တပေါင်းလာဇန်တရက်ခရစ်နှစ်2023ခုနှစ်ဖေဖော်ဝါရီလ18ရက်တနင်္ဂနွေနေ့တွင်114ချိန်မြောက်တိဏ္ဍာရဝေဒူသင်္ကန်းကိုနမောတတ္တ3ချိန်ရွတ်ဆိုပြီးခုနှစ်ပေးပါရန်ရိုသေစွာလျှောက်ထားအပ်ပါသည်ဗျာနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကျတော့ဘုရားဟောကြားတင်ကြားပေးတော်မူပါအရှင်ဘုရားယူသေသောလျှောက်ထားအပ်ပါသည်ဦးဇနောဒီနေ့ဥပက္ခိလေသာတော့ဥပက္ခိလေသာတော့ကတဲ့ကာရဘာနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောသံဘီဘီကဘောဓိတရားအကြောင်းမှာသတင်းသုံးနေတော်မူတဲ့ကာလဖြစ်တယ်။အဲဒီခါမှာတဲ့ကောသံဘီဘီနဲ့ယဟန်နဲ့ညင်းကုန်ခတ်ရန်ဖြစ်ကုန်ကြတယ်တဲ့။ဝါဒကွဲပြားခြင်းလို့ရောက်ကုန်။အရှင်ချင်းနှုတ်လန်ထိုးလျက်နေကြကုန်ပြီ။အဲဒီလိုအချိန်ခါမျိုးကယဟန်နဲ့ဒီဟန်တပါမြတ်စွာဘုရားဒီကိုရှင်းကပ်ပြီးတဲ့ခါကျတော့အဲမြတ်စွာဘုရားကိုယူသေးစွာရှိခိုးပြီးတော့ကောသံဒီတယောက်ထားတာအရှင်မြတ်စွာဘုရားကောသံဘီရယဟန်ဒီငင်းခုံနဲ့ခိုက်ရန်ဖြစ်ကြတယ်ဝါရကွဲပြားခြင်းတို့ရောက်ပြီးတော့ချင်းချင်းနှုတ်လန်ထိုးပြီးတော့နေကြတယ်မြတ်စွာဘုရားတောင်းပန်ပါ၏မြတ်စွာဘုရားအဲ့ဒီကောသံဘီဘီရှိယဟန်ဒီရှိရအရသူကြွတော်မူပြီးပါဘုရားလို့ပြောတော့မြတ်စွာဘုရားကအဲ့ဒီယဟန်လေးရဲ့လျှောက်ထားကြရဲ့ကောသံဘီဘီတို့ကြွတယ်ကြွပြီးတဲ့ခါကျတော့အဲ့ဒီတပားနဲ့တစ်ဖက်နဲ့တစ်ဖက်ခိုင်ရန်ဖြစ်နေတဲ့ယဟန်လေးကိုယဟန်တို့မသိနိုင်ရောဘူးမငင်းခုံကြပါနဲ့ခိုင်ရန်မဖြစ်ကြပါနဲ့ဆန့်ကျင်မဲ့စကားကိုမဆိုကြပုံနဲ့ပါနဲ့ဝါဒမကွဲပြားကြပါကုန်နဲ့ဆိုပြီးဘုရားကယဟန်လေးကိုမိန့်တော်မူတာပေါ့နော်အဲ့လိုယဟန်တွေကိုမိန့်တော်မူတဲ့အခါကျတော့တပားချောက်တယ်။မြတ်စွာဘုရားတဲ့တရားကြီးအရှင်ဖြစ်တော်မူသောမြတ်စွာဘုရားသည်ဆိုင်းငံ့တော်မူပါဗျာ။မြတ်စွာဘုရားမြတ်စွာဘုရားသည်ကြောင်းကြားမဲ့မျက်မှောင်နဲ့ချမ်းသာစွာနေခြင်းကိုအားထုတ်တော်မူတဲ့နေတော်မူပါဗျာ။သူပြီးတော်တို့ထိုညင်းကုန်ခြင်းခံရဖြစ်ခြင်းဆန့်ကျင်ဘက်စကားကိုဆိုခြင်းဝါဒကွဲပြားခြင်းဖြင့်ထင်ရှားပါကုန်မယ်။တပည့်တော်တို့ကိစ္စနဲ့တပည့်တော်တို့ရှိပါစေပေါ့နော်။အဲ့နှစ်ကြိမ်မြောက်လေမြတ်စွာဘုရားကအဲ့ယန်းတွေကိုမိန့်တော်မူတယ်ခိုင်ရန်မဖြစ်ဖို့မကွဲပြားကြဖို့မငင်းခုန်ကြဖို့ညင်ညွတ်ကြဖို့မြတ်စွာဘုရားမိန့်တော်မူတယ်နှစ်ကြိမ်မြောက်လေအဲ့လိုခြောက်ထားပါတယ်သုံးကြိမ်မြောက်မြတ်စွာဘုရားကလည်းခြောက်ထားပါတယ်သုံးကြိမ်မြောက်မြတ်စွာဘုရားလည်းပဲခိုင်ရန်မဖြစ်ဖို့ရည်ညင်ညွတ်ဖို့အဲ့နှုတ်လမထိုးကြဖို့ပြောတဲ့အခါသူတို့က
လက်မခံဘူးနှစ်ဖက်လုံးကလက်မခံအဲ့ဒီကောင်မှာမြတ်စွာဘုရားတပိတ်သင်္ကန်းကိုပြင်ဆင်ပြီးတော့ကောသံဘီပြည်သူဆွမ်းခံကြွားသွားတာပေါ့လေဆွမ်းခံကြွားသွားပြီးတော့ဆွမ်းခံလက်ရမှာပြန်လာတယ်ပြန်လာပြီးတော့တပိတ်သင်္ကန်းလေးเจ้าไอ้ญาณเนี่ยที่ต้มมีเต็มซี้ပြီးတဲ့ခါကျတော့သင်္ကန်းကိုရတ်တော်မူတဲ့ဒီဂါထာတွေကိုမတ်တက်ရက်ပြီးရွတ်တယ်တဲ့ဂါထာတွေကိုမြတ်စွာဘုရားရွတ်တယ်ဘုထုတ္တောသမဇနောနဘာလောကောစီမညထသံဃသမိန်ဘိဇ္ဇမာနသမိန်နိညာပင်ယောအမညရုံတဲ့ရန်ဖြစ်တဲ့ဘုံကြီးတွေပေါ့နော်များပြားသောအတန်ရှိတဲ့အလုံးဆန္ဒတူမြသောလူအပေါင်းဟာရန်ဖြစ်နေတဲ့အချိန်မှာငါလူမိုက်ပြီးတူတူအောင်များမတင်ရကိုကိုကိုတော့အမှန်ကြီးပဲကိုကိုကိုတော့အကောင်းကြီးပဲရန်ဖြစ်တဲ့အချိန်မှာလေကိုဘက်ကတော့အမှန်ကြီးပဲကိုကိုကိုမိုက်တယ်လူတူအောင်မှမတင်ကြဘူးလေတန်ငါတွေကွဲသွားသောငါးကြောင့်ကွဲပြားသည်ဟုသောတပါးသောအကြောင်းတို့ကထို့တဲ့အလွန်ပဲမထင်မြင်နိုင်ကြကုန်။အော်တန်ဃာကြီးအဘကြောင့်မညီညွတ်တာပါလေ။ငါကြောင့်သူတို့မညီညွတ်တာ။ငါစကားကြောင့်ငါအပြောဆိုကြောင့်ငါရဲ့ဆက်ဆံရေးကြောင့်တန်ဃာကြီးကွဲပြားသွားပါလားလို့ကိုကိုကိုတရားခံမချဘူးပေါ့။ကိုကိုကိုအလွတ်ယုံနေတဲ့။ပရိမုဋ္ဌာဝပန္ဒိတာဘာသာဝါစာဂောစရဘာကိနောယာဝိဇ္ဇန္တိမုကာယာမဂျေနနိဒာနတံဝိဓုတဲ့။တတိကင်းတဲ့အခါပညာရှိအောင်ဆောင်တယ်ဟန်ဆောင်ပြောဆိုသူတို့သည်အငင်းအခုံစကားမှာပညာရှိစကားလို့လို့ပြောကြတယ်ခန္ဓာနဲ့ပါးစပ်ကိုဟပြီးတော့အလိုရှိသမျှပြောလို့ရှိကုန်ပါးစပ်ပေါက်ချစ်တော့လိုက်ပြောနေရပါတော့အတန်ကုန်ဟစ်ပြီးတော့အကျဉ်းချင်းခုံမှုပြီးအချက်မရှိကုန်သည်ဖြစ်သောအပြစ်သို့ဆောင်ရကုန်သူအချက်မရှိသည့်အပြစ်သို့အပြစ်ကိုမတိကြကုန်ဒီလိုငင်းကုန်တာဘယ်တော့ချက်စရာကောင်းလဲဆိုတော့အတိတရားမဝင်လာဘူးအပြည့်တို့အသည့်တရားဝင်လာအောင်ဆိုတော့အဲ့ဒီအချိန်မှာတတိကင်းနေလို့ပဲအကုစီမဝါဒီမအာဇိနီမအာတိမေရစ္ဆတံဥပါဒဇံဒီဒေသံဝေရဏသမတိဒီသူကငါ့ကိုဆဲတာပဲသူကငါ့ကိုညှင်းဆဲတာပဲသူကငါ့ကိုအနိုင်ကျင့်တာပဲဆိုပြီးတော့ကိုယ့်ကိုဆဲတဲ့လူကိုယ့်ကိုညှင်းဆဲတဲ့လူကိုယ့်ကိုအနိုင်ကျင့်တဲ့လူမှာယံညှို့ဖွဲ့တယ်ဆိုရင်ယံညှို့ဖွဲ့လိုက်တဲ့အဲ့တော့ဘယ်တော့မှယံမငြိမ့်ပဲဟုအကုဇိမဝါဒီမအာဇိနိမအာတိမေရေဇာတံဥပန္နချန္တိဝေရံဒေသဥပသံမတိသူငါ့ကိုဆဲတဲ့လူပဲငါ့ကိုညှင်းဆဲတဲ့လူပဲငါ့ကိုအနှံ့ကျင်တဲ့လူပဲလို့သဘောမထားပဲနဲ့ခွန့်လွတ်စိတ်ထားမယ်ဆိုရင်ယံကငြိမ့်ပါလေယံဆိုတဲ့သဘောကတော့နာယိဝေရဏဝေရဏိသမန္တိသာကုရာဇနာအဝေရဏသာသမန္တိဣဒသမောတဏ္ဍနောယံဆိုတဲ့သဘောတရားဘယ်တော့မှယံချင်းတုံ့နှင်းလို့ငြိမ့်နေဆိုတာမရှိနိုင်ဘူးယံဆိုတဲ့သဘောကယံမတုံ့နှင်းမှသာလေယံငြိမ့်တဲ့သဘောရှိတယ်ဥပမာသူကဘယ်လိုပြောလဲဆိုတော့သက္ကရာကတော့မထွေးကန်ရင်းနဲ့မှအညစ်အကြေးတွေထည့်ပြီးတော့ကျမ်းပညာအညစ်အကြေးတွေဖုံနေထားတယ်ဆိုရင်ကိုင်းမဲ့ကွာဒီကျမ်းပညာကိုပြောင်းအောင်ဟဲ့ဆိုပြီးတော့ထွေးကံတွေကအညစ်အကြေးတွေနဲ့အညစ်အကြေးရည်တွေနဲ့ကွန်သွေးတွေနဲ့တရွေးတွေနဲ့ထွေးလိုက်တဲ့အခါကျမ်းမြင်မှာရှိနေတဲ့ဖုံဒီ၎င်းထွေးကံတွေကထွေးလိုက်တဲ့အညစ်အကြေးကွန်သွေးတရွေးတွေ၎င်းပို့ပြီးတော့ပဲကျမ်းမြင်ရဲ့ညစ်ပတ်သွားတယ်တဲ့ပို့ပြီးတော့ငြိမ်းချမ်းသွားတယ်လို့မရှိဘူးအဲ့ဒီလိုပဲတဲ့နော်ယံကိုတုံ့ပြန်ခြင်းဖြင့်ဘယ်တော့မှယံဆိုတာသေးသွားတယ်ငယ်သွားတယ်ပပျောက်သွားတယ်လို့မရှိဘူးရန်တုံးပြန်တော့ရန်အပူကြီးလာတာပဲတဲ့ပရိဇာနာဝိဇာနန္တိယမမေထယမမသေရေစတတဝိဇာနန္တိတရောသမန္တိမေတကာအဲ့လိုငင်းကုန်တဲ့အခိုက်အတန့်ကာလမှာဤတန်ကလည်းနိုင်ပညာမဲ့သောတပါးသူတို့သည်ငါတို့ကသေရအောင်မယ်လို့မသိကုန်တဲ့ထိုတန်ကလည်းနိုင်အခြင်းပညာရှိတို့သည်ကငါတို့သည်သေရအောင်မယ်လို့သိကြကုန်၏ထိုပညာရှိတို့ကထိုလိုသည်ရောခန့်ရန်တို့သည်ငင်းကုန်၏ကိုကိုကိုပေါ့နော်ကိုဘဝလေးကဘာမှမဟုတ်ဘူးကိုယက်တိမှုဆိုတာဘာမှမကြပါလားဆိုတော့ကိုရဲ့မမြဲတဲ့သဘောတရားပေါ့နော်ကိုကိုကိုမှတ်ထင်တယ်ဆိုလို့ရှိရင်
ဒီလောက်ကြီးတော့ဒေါသအာဃာတမမြဲမရှိတော့ပါဘူးတဲ့အယိုးကိုဖျက်အသက်ကိုတန်နွားမြင်းဥစ္စာတွေကိုဆောင်ရွက်တိုင်းပြည်ကိုလူရက်ကုန်သောမင်းနှစ်ပါးတို့ဟာတော်မှလည်းမဟာမိတ်ပေါင်းစုံခြင်းကိုဖြစ်နိုင်သည်အသင်ယံတို့သည်အဘဲကြောင့်ပေါင်းစုံခြင်းမဖြစ်ဘဲရှိရအောင်ဒီတခါတည်းရန်ကြလို့ရှိရင်စစ်ပွဲတွေပေါ်တယ်တနိုင်ငံနဲ့တနိုင်ငံအများကြီးတက်ပြီးတော့မှနောက်ဆုံးကြရင်စစ်ပွဲကိုရက်ပြီးတော့ငြင်းငြင်းရေးယူသေးတာတယောက်နဲ့တယောက်တက်ဖို့ကြိုးစားရတနိုင်ငံနဲ့တနိုင်ငံလူဖို့ကြိုးစားရလူတွေတောင်မှအဆုံးစွန်သောတနေ့မှာငြင်းငြင်းရေးကိုရယူပြီးတော့လက်နက်တွေချပြီးတော့တိုင်းပြည်တွေကိုစာချုပ်တွေချုပ်ပြီးတော့ငြင်းငြင်းရေးကိုယူကြတဲ့ထုံးစံကြီးတတ်ပါလေ။ယဟန်နေဖြစ်ပြီးတော့ဘာဖြစ်လို့တယောက်နဲ့တယောက်မငြင်းချမ်းနိုင်ရမှာလဲ။ဘလို့တယောက်နဲ့တယောက်ဘာလို့ခွင့်မလွတ်နိုင်ရမှာလဲတဲ့မြတ်စွာဘုရား။တကွာခြင်းပဲဖြစ်သောကောင်းစွာနေနေရှိသောတည်တံ့သောသမာဓိရှိသောပညာရှိမှသောမိတ်ဆွေကိုအကယ်၍ညာကိုယ်နဲ့တရားထိုင်တဲ့လူပေါ့နော်သမာဓိရှိတဲ့လူပညာရှိတဲ့မိတ်ဆွေကိုကိုယ်ကရလို့ချင်းအဲ့ဒါတကယ်ကိုယ့်ရဲ့တရားကျင့်ဖို့ကျင့်ရကသမာဓိကောင်းတဲ့လူပဲကိုယ့်ရဲ့တရားကျင့်ဖို့ကျင့်ရကပညာဉာဏ်ထက်မြက်တဲ့လူပဲဆိုပြီးတော့ဝမ်းမြောက်သောစိတ်ကြီးစီဖြင့်ကိုယ်ကလည်းပဲမိတ်ဆွေကောင်းကိုအမိကိုပြုရမယ်တကယ်လို့တကွာကျင့်မဲ့ဖြစ်တဲ့သမာဓိရှိတဲ့ပညာရှင်းတဲ့မိတ်ဆွေအကောင်းကိုမရဘူးဆိုလို့ချင်းမိတ်ဆွေမရှိတဲ့နေရာမှာတိုင်းနိုင်ငံကိုစွန့်ပြီးတော့တပါးသောတိုင်းပြည်ကိုစွန့်သွားတဲ့ရှင်ဘီလိုပဲကျင့်ရမယ်မာတင်ကမျိုးနဲ့ဖြစ်သောဆင်မြောင်ကြီးသည်တောနဲ့တဦးရိကျဆာတကယ်ဆိုတော့တယောက်ရိကျင့်ရမယ်မိတ်ဆွေကောင်းကိုမရရင်တယောက်တည်းပဲနေတယောက်တည်းကျင့်ခြင်းသည်မြတ်၏လူမိုင်းနဲ့အပေါင်းပေါ်လို့ခြင်းကမျက်စီမဖြစ်ရမာတင်ကမျိုးနဲ့ဖြစ်သောဆင်မြောင်ကြီးသည်တောနဲ့တစည်းတည်းကြောင်းကြမဲ့ကျင့်လေတဲ့လေကျဆာတကယ်ဆိုတယောက်တည်းကြောင်းကြမဲ့ကျင့်ရမကောင်းမှုတွေကိုမပြုရတဲ့အဲ့ဒါမျိုးအဲ့ဒါမျိုးတယောက်တည်းနေခြင်းကိုအဲ့ဒါမြတ်စွာဘုရားအဲ့ဒီကာထာတွေရွတ်ပြီးတော့ပေါ့နော်သံဃာတွေကပြောလို့မရတော့ဒီမှာတော့အကျယ်မပါပေမဲ့လို့တနည်းအားမှာတော့ဘာဖြစ်လို့ဒီဘုန်းကြီးတွေရံဖြစ်ကြလဲလို့ဆိုတော့ကူရီတက်လို့ချင်းအဲ့တန်ဃာတော်တွေကျင်ငယ်ကျင်ကြီးကျင်ငယ်ဆွတဲ့အခါအဲ့ဒီကူရီခွက်ကိုဟာရေတွေပါရေတန့်တယ်တဲ့ရေတွေရှိတယ်အဲ့ရေခွက်ထဲမှာရေတွေကိုသွန်ပြီးတော့မှောက်ခဲ့ရတယ်အတည့်ရကျတော့ဓမ္မဂတိကယဟန်တပါဘောလို့ဓမ္မဂတိကယဟန်တပါကကူရီတက်ကူရီတက်ပြီးတော့အဲ့ဒီရေခွက်ကိုသူမမှောက်ခဲ့ဘူးအဲ့ရေတွေကြံညှစ်ထားခဲ့တော့အဲ့ဒီဆရာတော်ဓမ္မဂတိကဆရာတော်ရေကူရီတက်ပြီးတော့နောက်အဲဝင်းနီးမထေဝင်းနီးလေးစားတဲ့မထေတပါအကူရီတက်တော့အဲ့နဲ့ဒီရေတွေနဲ့ဘယ်သူထားခဲ့ရလဲဒီတောက်ရေဒီတန်းဆက်ရေတွေကခွက်ထဲမှာပဲရေတွေကြံလို့ချင်းအာဘတ်တင်တယ်လို့ပြောတော့အော်အဲ့လိုလားဝင်းနီးဖုန်းအဲ့လိုတရားတော်ဓမ္မဂတိကငါတတိမေလို့လောက်တာပါဘောနော်တတိမေသွားလို့ဒီလိုထားခဲ့မိရအဲ့လိုဆိုရင်အာဘတ်မသိအောင်လို့အဲ့ဒီရေကိုပြန်သွန်လိုက်မယ်ဆိုတော့အကိစ္စမကျူရရရဆိုပြီးတော့အဲ့တော့အကန့်ကိစ္စမရှိဆိုလည်းပဲโอเคဆိုပြီးတော့ဓမ္မဂတိကညာသူ့ညာသူပြန်ကြွသွားနောက်ဝင်းနီးဆရာတော်လည်းကုဋေတက်ပြီးတော့သူ့ညာသူပြန်ကြွသွားပြီနောက်စာချတဲ့အခါကျတော့ဟိုဆရာတော်ဘုရားကဓမ္မဂတိကဣဒါဖြစ်နေတယ်ဝင်းနီးလည်းနားမလဲဘာမှလည်းနားမလဲပဲနဲ့အာဘတ်တင်တယ်ပေါ့နော်အဲ့လိုရည်ရည်ခြံထားခဲ့တယ်အဲ့လိုပြောတဲ့အခါကျတော့အခုဘက်ကတပည့်တွေပေါ့စာချတဲ့အခါကျတော့စာချခံတဲ့တပည့်တွေပြောကြပေါ့ဓမ္မဂတိကဆရာတော်ကြီးအာဘတ်တင်တယ်ဆိုတော့ဓမ္မဂတိကဆရာတော်ကြီးနားကိုရောက်သွားတယ်။အော်ကိုတော့ကတော့ငါဒီမှာအာဘတ်မသိဘူးဆိုလို့ရပါတယ်ရပါတယ်ဆိုပြီးထွက်လာတယ်။အခုကျတော့ငါ့ကိုအာဘတ်မသိဘူးအာဘတ်တင်တယ်လုတ်ပြန်ပြီပေါ့။ဒီဘုန်းကြီးမဟုတ်မမှန်တဲ့စကားပြောတယ်။အဲတော့ဟိုတောက်ကတပည့်တွေလည်းငါတို့ဆရာကိုအထင်သေးရမလားဆိုတဲ့ပုံစံနဲ့ဝင်းနီးဆောင်ယဟန်ရဲ့တပည့်တွေနဲ့သုတ်တန်ဆောင်ယဟန်ရဲ့ဓမ္မဂတိကယဟန်တပည့်တွေနဲ့တပည့်တွေချင်းချင်းဆရာချင်းချင်းဟောအငင်းပွားကြတဲ့ခါကျတော့ဘာမှမပြောပါတော့တဲ့အကြောင်းအရာလေးဒီအငင်းခုံကအကြီးကျယ်ဖြစ်သွားအဲ့တော့အကြီးကျယ်ဖြစ်သွားတဲ့ခါကျတော့ရိုးရိုးမဟုတ်တော့ဘူးအဲ့ဒီကနေပြီးတော့အဲ့ဒီဓမ္မဂတိကယဟန်ကိုကြီးညိုတဲ့တခါတကမတွေအဲခုနဝီနီးဆောင်ယဟန်ကိုကြီးညိုတဲ့တခါတကမရှိတယ်အဲ့လိုတခါတကမတွေကစာငါတို့ဘုန်းကြီးသူတို့ဘုန်းကြီးဆိုတော့အဲ့မှာလည်းတခါတကမတွေပါလိုက်ကွယ်နောက်ဆုံးကိုဆောင်နတ်ကအစကောင်းရင်ဟာရှိတဲ့နတ်တွေဒီပါကွဲတဲ့ခါကျတော့
မြတ်စွာဘုရားနေပြီးတော့အဲ့ဝဲပြီးတော့ခိုင်ရန်ဖြစ်ပြီးမှတီးတော့ပြီးတော့ခုနရန်တစ်ပါးပြောတော့သူ့ကိုပြောတော့ဘုရားသွားဆုံးမှတော့ပေါ့လူမျိုးမလုံနဲ့ဆိုတာလေရန်ဖြစ်ခြင်းဟာညင်ကုန်ခြင်းနှုတ်လန်ထိုးခြင်းဟာဘာမှအကျိုးမရှိဘူးစသည်ပြောတဲ့ခါကျတော့ဘလို့မှမရအောင်နှစ်ချိန်ပြောမရသုံးချိန်ပြောမရမရတဲ့ခါကျတော့အရှင်ဘုရားကိုယ့်ကိုအေးဆေးသတင်းသုံးပါဘုရားအရှင်ဘုရားတပည့်တော်ရဲ့တပည့်တော်ရဲ့ညင်ကုန်ခြင်းဟာတပည့်တော်ပဲကောင်းကောင်းဆိုးဆိုးဖြစ်ပါလိမ့်မယ်ဆိုတော့မြတ်စွာဘုရားအခုနခါရာတွေကိုကျွတ်ဆိုတာဖြစ်ပါတယ်တဲ့အဲ့တော့တကယ်လို့မိတ်ဆွေကောင်းကိုမရအောင်ဆိုလို့ရှိရင်တရားကျင့်မဲ့မိတ်ဆွေကောင်းမရအောင်ဆိုရင်တပါးလဲကျင့်ပါတဲ့ပြီးတော့ပြောတာပြောတာပါနော်ဧကသစီရဆေရောတပါးလဲကျင့်တာကောင်းတယ်နတ္တိပါဠိတာယတာဧကောစရိနသပပနိကိရအပေါတကောမတင်ကရညောဝနာကောဆိုရက်စားဘုရားကမတ္တရပြီးတော့အဲ့ဒီကာရီဆိုပြီးတဲ့ခါကျတော့မတ္တရရမှုနဲ့သာဤကာရာတို့ကိုရွတ်ဆိုတော်မူပြီးတော့ဘာလလောနကဘာဘာလကလောနကာရမျိုးကရွာကိုဆက်သွားပြောလို့မရတော့ဘူးတန်ခါဘုရားမဆန်သာဆိုတဲ့အတိုင်းပဲတန်ခါသူကြီးရဲ့အလိုဆန္ဒကိုဘုရားဘလို့မှမလိုက်နိုင်တော့ဘူးပေါ့အဲ့ရွာကိုထွက်သွားရွာထွက်သွားပြီးတော့အဲ့ဒီအချိန်မှသူရှင်ပကုဆိုတဲ့ဘုန်းကြီးတစ်ပါးကိုသွားတွေ့တယ်အဲရှင်ပကုကလည်းဗုဒ္ဓမြတ်စွာဘုရားအဝေးမှကြွလာတာမြင်တဲ့ခါကျတော့ဂီဥကျိုဆိုတာပေါ့နေရခင်းတဲ့မြတ်စွာဘုရားကိုရှင်စည်းရရှင်စည်းအပြင်ထားရတဲ့ရှင်ဘဂုကိုလည်းမြတ်စွာဘုရားမြင်တဲ့အခါကျတော့ရှင်ကဘုဘဂုကျမ်းမာရလားမြတ်တရလားဆွမ်းနေကုန်နေရောမပင်မပန်းရရလားလို့မေးတဲ့အခါကျတော့ရှင်ဘဂုကလည်းကျမ်းမာတဲ့အကြောင်းမြတ်တဲ့အကြောင်းပြန်ပြီးတော့ဘုရားကိုရှောက်တယ်ရှင်ဘဂုကအဲ့တော့ရှင်ဘဂုကိုလည်းဝမ်းမြောက်ဝမ်းသာစကားတွေတရားတွေဟောပြီးတော့မြတ်စွာဘုရားအဲ့နာနေရှင်ဘဂုရှိတဲ့နေရာနဲ့နောက်တနေရာပါစိနဝန္တာအမည်ရှိတဲ့တောအုပ်ကြီးကိုရောက်သွားတယ်နောက်တော့ကိုဆက်ကြွသွားဆက်ကြွသွားတဲ့အခါကျတော့အဲ့ဒီတောအုပ်ထဲမှာကအရှင်နိရုဒ္ဓမထေရမြတ်ရဲ့အရှင်နန္ဒီယမထေရမြတ်ရဲ့အရှင်ကိမိလမထေရမြတ်ရဲ့သူတို့သုံးပါးတရားခိုင်နေကြတာသူတို့သုံးပါးတရားခိုင်တဲ့အခါမှာဂိတ်ပေါက်မှာအဆောင်တစ်ယောက်ကိုစောင့်ခိုင်းသေးတယ်โอเคအဆောင်တစ်ယောက်ကိုစောက်ခိုင်းတော့အဲ့ဒီအဆောင်ကလည်းအဝေးကနေပြီးတော့ဘုရားကြွလာတာကိုမြင်တဲ့အခါကျတော့သူကမြတ်စွာဘုရားလို့မသိဘူးမြတ်စွာဘုရားလို့မသိဘူးဆိုတော့ဂျဟန်ကြီးတီတော့ထဲဆိုမဝင်ပါနဲ့ဒီတော့ထဲမှာအမျိုးကောင်းသား၃ဦးတရားကျင့်နေကြတယ်ပေါ့နော်အမျိုးကောင်းသား၃ဦးတို့ရဲ့မချမ်းသာမှုကိုမပြုပါကုန်နဲ့လို့ပြောတယ်ဒီနေရာမှာပေါ့နော်မြတ်စွာဘုရားရဲ့ကြွနေတဲ့ပုံစံကမြတ်စွာဘုရားနောက်မှာရောင်ရှိတော်6တွယ်မပါဘူးအကယ်၍ကြီးကြီးကျယ်ကျယ်ခန်းခန်းလာလာရောင်ရှိတော်6တွယ်နဲ့ကြွရဲဆိုရင်တော့ဒီခေးဆောင်လူကြီးကဒါဘုရားပဲလို့သိမှာပေါ့အခုကကြွလာတာဘုရားပဲလို့မသိပဲနဲ့ယဟန်ကြီးလို့ပြောတယ်နောက်တကမြတ်စွာဘုရားရဲ့အရာက17တောင်မြင့်နေပါညာနဲ့ပြောကြတဲ့အငင်းခုံပွဲတွေမှာလည်းပဲအကယ်၍သာဒီခေးဆောင်ယဟန်က5ပေလောက်ပဲရှိမှာပေါ့နော်ခေးဆောင်လူကြီးကမြတ်စွာဘုရားက17တောင်လာမြင်နေရောမှန်ရင်ပေ30တောင်ရှိနေပါဘူးအဲ့လူလူကိုဒီပုဂ္ဂိုလ်ကဘယ်တားရဲပါမလို့ပေ30တောင်မြင်တဲ့လူကိုပေ5ပေတော့ရှိတဲ့လူကမတားရဲတော့ဘူးအဲကြောင့်မြတ်စွာဘုရားအရက်ဒီပုံမှန်အဖြစ်တော့တာမန်တဲ့တိတ်မရှိဘူးဆိုတဲ့အကြောင်းကိုဆုံးဖြတ်ကြတာပေါ့နော်ထားပါတော့အဲ့တော့မြတ်စွာဘုရားကတားမြင့်နေတဲ့အကြောင်းအရာခေးဆောင်ကြီးရဲ့တားမြင့်နေတဲ့အကြောင်းအရာကိုမြင်တဲ့အခါကျတော့အရှင်နိရုဒ္ဓာနေပြီးပြောတယ်အဲအဲ့ဒါငါတို့ဆရာကွာနော်တောဆောင်ဘုရားကိုမတားပါနဲ့အဲ့လိုမျိုးငါတို့ဆရာငါတို့စီကိုလာတာပါအလဲလာတာပါဆိုတော့အဲ့တော့ရှင်နိရောဓသူနဲ့အတူနေတော့နှစ်ပေါက်သွားပြီးတော့ပင့်တယ်ရှင်ကိမိနရေရှင်နန္ဒီရေလာလာလာဗုဒ္ဓမြတ်စွာကြွလာတယ်နော်အဲ့တော့ဗုဒ္ဓမြတ်စွာလည်းကြွလာရောရှင်နန္ဒီရကောရှင်ကိမိနကောရှင်နိရောဓကောမြတ်စွာဘုရားရဲ့သဘိတ်သင်္ကန်းတွေလှမ်းယူပြီးတော့တပားလည်းဘုရားထိုင်ဖို့နေရာခင်းတယ်တပားလည်းမြတ်စွာဘုရားရှိတော်ကိုရှည်စေးပေးတယ်အဲ့တော့အားလုံးသုံးပါးလုံးကယောသေရှိခိုးစွာမြတ်စွာဘုရားရှိမှထိုင်ကြတာပေါ့လေသုံးပါးအဲ့တော့လည်းမြတ်စွာဘုရားကိုပြောတယ်မြတ်စွာဘုရားသူတို့သုံးပါးပြောတယ်အနုယုဒ္ဓတို့ရေသင်တို့တွေစမ်းမှကြရလားဟေမြတ်တာကြရလားဟေစွန့်နေကွန်းနေမပင်မပန်းရှိကြရလားဟေလို့မေးတဲ့ခါကျတော့တပည့်တော်ကြမ်းမှကြပါလေဘုရားတပည့်တော်မြတ်တာကြပါလေဘုရားတပည့်တော်တို့
双关给啥了？没被人家包庇啊？人家叫了，懂吗？哎，没有，没有的了，没有动漫的呢，对吧？对吧？你牛，我们要玩的，我们人口家不呢？暖暖呢？有啥子个都聊了聊，吃开了面聊的呢，基本理解了。你想看后边的片啊？比如 LC 那边，你家把的片都消掉了。哎，没有，你不你你的聊了聊，你牛你你你聊了聊，我们要玩的便宜，弄的弄一点暖暖一点，有啥子个都，这水太稀薄，先吃开了面聊呢。你这不是你你太你的表表吧哦那边咋边啊那边就没得看见了。陆地要也陆地要个陆地要个可以晒他吧咯。He makes importance others 吧咯。陆地要个也也也陆地要的话他 ,Nicholas Blow。陆地要啊我的一路的保持的人都没人都管理也不行我也找不出来我的也很多人也找不出来第二页第二页一般不地面不了 recognize 了路第二页一般不地面不了路第二页东家不路第二个还得搞马拉里搞你那没有什么好路那个呢那路路没水平了不老提晚上才搞你路那个呢路西啊不老提孤独压的嘞，啥地方？哎，有没有？我们要玩啥 CP 比你的嘞？哎，有这 CP 比你的看吗？咋个？啊，包养家里的猫嘞，没管那古老嘛，刚刚没得了你的。将来的啊，天地的啊，木呀，天地的，就爱扫墓有，爸妈没修，然后不给地修身嘞，刚刚没得别人家的。啊，确定我老猫不要猫，对不对？哎，罗贝菩萨讲嘞呗，确定哦，那么好，罗贝加玛强大法师，罗没有表皮哦，没得毛病的嘞。谁讲嘞呗？这个狗如果难了，喏，看啥子比完嘞，你嘞，这个人嘞不？比如俺的明明是路过桥茶园，以前那个水路阿边个来了解我们高门米路嘞，那垄断他嘞，俺。我老家说的，都老家我老妹妹。我那么二嘞，我老家说的，都老家老妹妹说。来地了不？反正我们顾客表示 ，PA 按我们楼下来这么楼的 ，PA 一边也是个平时项目 ，NA 一边也是个平时项目 ，BHD 一边也是平时项目。要那叫来没的，什么比如反正我们 ，PA 按我们楼下来这么楼的说。哎，老婆，明明就要睡了，悄悄的，一进楼就睡了，阿边哪里？来了进楼嘛，伊，伢说阿边进楼是吧？高低低低偏到了，谁家那个？就是低偏那个是偏把的偏了，交叉。现在这样，年年也有退休必要，来也这边来帮侬，他妈哪吒啥子嘞？一块了地出来，谁家查来看见了？你们那嘛，今年是要搞那十三亿包，然后没退休。现在要的，现在你要来，还是谁家吧呗？现在给你们那的，就谁家查来看见了？哎，俺说刚刚没得，我这个没得，没哪个没得的呢？你家那个都那都，身边家吧的都晓得的。那面啥片？你有在咯？岗位啥？岗位啥？岗内岗内也忘了。电脑啊，那没有了都，比如说阿超，连那边都水利啥的，陕西工资比。你公家一老嘞，那俺都没嘞。这地那你家哪嘞？我的家那你家哪嘞？一个个他说他妈的那你家哪嘞？他说陆地要嘛，那你才离去的。他们那阿姑都的模样，都离离差呢。他们那没便宜啊，么咯？明明也说过，明人把路骗了也是啦哦，就是阿头被记了啵。你的那一嘛，我也说过没必要，我也说也你他这个，把路去记没嘞，上记没嘞啵。这地来啥没？阿头没嘞上记他们，你这个地老去上记没是？老是讲地来不往上记没是嘞？好不？我理解他那，那就查吧。这地来我理解你先改，先咋改的个家人？地基木是偏不烂的，那帮我抓的水里漂亮，还都差的嘞。
ແລະဟုတ်ပါတယ်နေကြပါတယ်ဗျာဘယ်ဘုံဘယ်နည်းနဲ့နေကြတာလဲလို့မေးတဲ့ခါကျတော့သူတို့နေဘုံနေနည်းလို့ပြောအရှင်ဘုရားလည်းတပည့်တော်ဤရက်နဲ့ကျွန်တော်သူဆွမ်းကဆွမ်းခံရွာမှာရှေးဥစွာပြန်လာတော့သူဒီနေရာတော့ကိုခင်းထားတယ်တပားနေရာခင်းတယ်တောက်ရည်သုံးဆောင်ရည်ကိုတည်ထားတယ်ဆွန်းကျွင်းဆွန်းကျွင်းထဲရန်အတွက်ခွက်ကိုလည်းတည်ထားတယ်ဟောသမင်းအကြံတွေထဲရန်ဆွမ်းခံရွာမှာနောက်ကျရင်ပြန်လာတော့သူဒီစားကျွန်းဆွမ်းစီအကယ်၍ရှိရန်စားလို့လည်းစားရည်မစားလို့ကစိမ့်ဆိုတော့မျက်စိဖြင့်မရှိရနဲ့ဆွမ်းရည်အဲ့ဒီသမင်းနေရင်နေပူချမ်းနေတာဟောမျက်သစ်ပင်နေနဲ့လွတ်တဲ့နေရာမှာသွားပစ်တာပိုးမွားမရှိတဲ့ရေနဲ့တော့သုံးရရေကိုတန့်စင်အောင်လို့ထိုးသူဒီနေရာတော့ကိုတုံမိတောက်ရသုံးဆောင်တော့ကိုလည်းသိမ်းစီတယ်တုံမိဆွန်းကျွန်းထက်ရခွက်ကိုလည်းသိမ်းစီတိုင်းတုံမိတိုင်းဆွမ်းဆွမ်းကြောင်းဇေယျကိုလည်းတမြင်လဲတယ်ရေမရှိတော့တောက်ရဥကိုလည်းကောင်းသုံးဆောင်ရဥကိုလည်းကောင်းတန့်သက်ရဥကိုလည်းမြင်တော့သူဒီရေထဲအခုရေထည့်ရမယ်လို့တာဝန်တော့မထားဘူးဒါပေမဲ့ရေရအများအားရှိနေရမယ်ဆိုရင်အသိစိတ်ဓာတ်ရှိပြီးတော့တပားနဲ့တပားစကားမပြောဘဲနဲ့ပကံခွဲရောက်သေးတဲ့ရေကိုပဲဖြစ်စေကောင်းတောက်တဲ့ရေကိုပဲဖြစ်စေကောင်းကုရီတွေမှာသုံးတဲ့အိန္ဒာတွေမှာသုံးတဲ့ရေကိုပဲဖြစ်စေကောင်းပြည့်အောင်ဖြည့်ထားတယ်တဲ့အဲ့ဒီရဟန်းကအကယ်၍အဲ့ဒီရေအိုးတွေကိုမချနိုင်မမနိုင်ခဲ့တဲ့အပေါ်ကိုလေရခေါ်ပြီးလက်တို့ဖြင့်မြောက်ရှိကထားတယ်လာလာလာကူပါအောင်ပေါ့နော်ငါမနိုင်တော့ဘူးပေါ့အမြတ်စွာဘုရားကျွန်တော်တို့ဒီထူအကြောင်းများကြောင့်လုံးမြတ်ပြောဆိုခြင်းတပါးနဲ့တပါးစကားတွေပြောမနေဘူးဒါနဲ့ကအလိုက်တိနေစေတရားတိနေပါတော့မြတ်စွာဘုရားကျွန်တော်တို့ဒီ၅ရက်တစ်ချိန်တညာလုံးအဲဒါပေမဲ့စကားမပြောဘူးဆိုတော့လုံးလုံးမပြောရလားဆိုတော့၅ရက်တစ်ချိန်မှာတော့တရားနဲ့ဆက်သောစကားဖြင့်စီဝေးနေပါလေတဲ့အေးအဲ့လိုပေါ့နော်မမေ့မနော်သောစိတ်ဖြင့်တတိလည်းအမျက်ရှိနေတယ်အာထုံမှုလည်းအမျက်ရှိနေတယ်တည်ကြည်သောစိတ်ဖြင့်နိဗ္ဗာန်သို့စေလွတ်သောစိတ်ထားဖြင့်နေကြပါလေဗျာလို့သူများကြတော့အေးကောင်းတယ်ကောင်းတယ်သာဓုသာဓုအမျိုးသားတို့ရေမင်းတို့တို့ရေအီတို့မမေ့မနော်သောပြည့်စုံအာထုံလည်းနိဗ္ဗာန်သို့စေလွတ်ထားသောစိတ်ရှိကုန်ပြီဖြစ်၍နေကုန်သောတင်တို့အားလူတို့၏တရားတဲ့လွန်မြတ်သောအရိယာဖြစ်ရန်စွမ်းဆောင်နေတဲ့ဉာဏ်မြင့်သူကိုတည်တည်ပြည့်ချမ်းသာစွာနေရခြင်းရှိရကုန်တော့ဒီလိုဆိုရင်ဒီလောက်အထိအဆင့်မြင့်နေပြီဆိုရင်ဩတိမနုဿဓမ္မဆိုတဲ့လူတို့ရဲ့ကုသလကမ္မပရတရား၁၀ပါးနဲ့လွန်မြောက်တဲ့ဇန်တရားသုံးပါးမဲ့ဖို့တရားရပြီလားလို့ကုသိုလ်ကတော့ရတယ်ကမ္မဝစရကုသိုလ်တော့ရတယ်ရူပဝစရကုသိုလ်အရူပဝစရကုသိုလ်လောကုတ္တရာကုသိုလ်တွေရောရမလားလို့မေးကုသိုလ်အဆင့်မြင့်တဲ့ကုသိုလ်ရမလားရူယောကမဇ္ဈကုသိုလ်တော့ဖြစ်တာပေါ့နော်အဲ့တော့အဲ့လိုဖြစ်သလားဆိုတော့အကျဉ်းတို့တို့ဟာလေပရိကံတမာတိကြောင့်ပြုသောအယောင်ကလကောင်ရူပောင်းကလကောင်ဒေဝသကုပင်ကြီးမြင်ညွန့်ကလကောင်သိကြပါကတို့ရတယ်အကျဉ်းတို့ဟာအယောင်ဒီလကောင်ရူပောင်းတို့ကမြင်ရင်လကောင်မကြာမီတာနဲ့ပြေပြောက်ပါကြီးထိုပြောက်ခြင်းအကြောင်းကိုကမသိကြပါကုန်မအောင်မြင်သေးဘူးပေါ့တခါတည်းဟန်အဲ့တော့အစင်းကြီးကိုရောက်သွားတယ်ရောက်သွားပြီးကြာကြာမကမ်းမနဲ့ဝေါကနဲ့ချောကြသွားတယ်ဇန်ဒီဇန်တမာတိတွေကမတည်ငြိမ်ဘူးပေါ့နော်အဲ့ဒါဥစဉ်တို့ဗမာပြည်မှာမီးပြတ်တယ်လို့ပဲအဲ့ဒါဟုတ်ပြီမှတ်ပြီလင်းလာဝေါဆိုတကပြတ်သွားပြန်တခါထက်လာပြီဗမာပြည်ကမီးလို့ဖြစ်နေတာအဲ့လိုတမာတိကမငြိမ်ဘူးဖြစ်တယ်နော်ဒီလိုဆိုရင်အဲ့လိုဖြစ်ရခြင်းအကြောင်းကိုသိသလားကျင်လို့နူးရတာတော့တင်လို့စီထိုကွယ်ပြောင်းခြင်းရဲ့အကြောင်းကိုသိတဲ့နေသိတဲ့နေပါမသိတဲ့အခါကျတော့ဘာကြောင့်ဒီလိုဖြစ်နေရလဲအမီးပြတဲ့လူကတော့လျှက်စစ်ဌာနဖျက်လို့လက်မတိုးလို့ရေအားလျှက်စစ်တွေကုန်ခန်းတော့လို့နေရာစီရောက်လို့စသည်အဲ့လိုမျိုးအကြောင်းပြမှာပေါ့နော်ဘာကြောင့်တခုခုပေါ့အမမို့ရင်အဲဖောက်ခွဲသမားတွေက transfer over ဖောက်ခွဲသွားလို့စသည်ပေါ့အကြောင်းတွေရှိတယ်မီးမလာခြင်းအကြောင်းအဲ့လိုပဲဒီပုံကိုယ်ရှင်ရောက်တာတော့အဲ့ဒီသမာဓိတွေဇန်တွေချောချောကျသွားတဲ့အကြောင်းကဘာတွေလဲဆိုတော့အကြောင်းဆက်တပါးကိုမြတ်စွာဘုရားဟောဒီလိုမျိုးစိတ်တွေအောက်ကိုချောချောကျမငြိမ်မနဲ့ကျသွားတဲ့အကြောင်းတွေမြတ်စွာဘုရားအနုရောဒါတော့ငါဘုရားအလောင်းဘုရားသီတယ်ဘုရားအလောင်းဖြစ်စဉ်တုန်းကသစ္စာလေးပါးကိုမတည်သေးတဲ့ကာလတုန်းကပရိကံသမာဓိကြောင့်ဖြစ်သောအကြောင်းကို၎င်းရူပောင်းကို၎င်းဒေဝသကုမြင်ရင်းကလည်းကောင်းသိ
ตัวอย่างเรื่องทุกงาไอ้ที่ยังในรูปวันนี้มีนี่ที่มันจะไม่มีด้านนี้ก็เปล่าตัวเลยกูไม่รู้พี่จะรู้งาเลยพยายามมาพิมพ์มีเลยอ่ะพิมพ์ดีเลยเนาะนู้นเราทุกงาจังงาอ่ะยังในเรื่องรูปวันนู้นก็มีนี่ที่มันก็เปล่าไอ้ที่ก็เปล่าจริงจังยังอ่ะดีกว่าจังบาลีกว่าดีกว่าชาวบ้านบาลีกว่าตัวจริงพี่เลยไอ้ที่ก็งานั่นแปลว่า จะต้องมาเรื่องวิศวกรรมเส้นเส้นยมมาเรื่องวิศวกรรมเราจะจังจังไงที่จิมุตมาเรื่องเรื่อยๆที่จิมุตมาเรื่อยๆที่ต่อยาวในเรื่องรูปแบบนี้แต่รู้ว่าจะขาดเดียร์ไทยเนี่ยไทยนี่เราใช้เดียร์มันนั่งอยู่ตรงนี้ถ้าที่บอกว่ามันไม่พอในบางอย่างเลยหรือพี่ป้ามาละจะเกี่ยวไทยนะไทยเนี่ยละงาไทยนะละกามยาพี่ตัวมาละเออเรื่องมีเสียบเนาะวิศวกรรมกูจะมีมาไทยไหมเนี่ย เวลีตัวฉันจะนายโดนลาบลาวยามาบอกสั่งเลยอารมณ์กูรู้แต่ลงงานประมาณยองจิมุบีว่าไม่ชิวบีว่าไม่ชิวเลยเพียงกูรู้ได้เลยรู้ได้เล่าเนี่ยจูซานังงาถ้าพารู้ได้ยังไงนะจะเกี่ยกูเทียนตลอดยี่ไม่ชิวสุดหรอปารมีมันจะเกี่ยปาร์เรลูละงาปารมีมันก็ดูเอ็บกูอีลาเวสั่งเลยสั่งดีบอกกูยังลงงานจะคู่ถ้ารู้ยังจะพี่ยังไม่รู้ดีใจยองจิมุบีไม่ชิวสุดเอง วิศวกรรมเนี่ยอยู่ตัวตัวแต่เดี๋ยวเรื่องมันพิมพ์มีอะตาจะสีจะไม่หมดอะแต่นั่นหมายถึงพิจารณาวิศวกรรมเว้ยวิศวกรรมพิจารณาส่วนสัญญาบุไม่ยาบุจักกูนอกจากจะคู่นี่เนี่ยมาทำอะไรวิศวกรรมนี่นอกจากจะคู่แล้วพี่นี่บาลีกันเนี่ยไม่มีเลยวันนี้จะได้ยินชื่อบาลีกันเนี่ย ไอ้ไอ้ยาวนี่ปริการตมารีเจ้าปริการสุราคุณอาดิษฐ์นี่ไม่ได้มีอะไรมีชีพมาแล้วว่าเลยว่าพ่อซีซีนี่บ้านเนาะไอ้ปริการตมารีเจ้าพี่เจ้าไอ้ยาวงูรูปวันนี้กูตีเลยแต่แม่คุณรู้แบบยากกว่าตามยามอยู่สุดเนาะแต่ภาษาของเราเด็กอะยาวยังงูสิชาวบ้านบาลีสิได้กันเนาะงาอ่านนั่นเราไม่ต้องยืดผีนั่นเราไม่ต้องยืดหัวจ้องจ้อง ไงดีจิมุตมารีดีเวชอยดีจิมุตมารีเวชอยเนาะยังเรียกยัตนาในลมมันด้วยมือเลยมันนาฬิกาละใส่ใช่ไหมถ้าใครจะเตะไทยเนี่ยบอกเตะอะไรก็ชื่อเนี่ยสิชื่อเราชื่อเนี่ยไม่รู้ว่าจีนอะไรหรือยาเตะไทยเนี่ยบอกแต่แม่ตู้เด็กชื่อเนี่ยมโหบุชื่อเนี่ยปงตะนันเนาะอภิญญาสังฆาตุเตะไทยเนี่ยบอกตัวเลวุ่นนี่ใช่ไหมมาเสียชีวิตมันแต่แม่ ตัวเสกอ่ะไอ้ลูเนี่ยเสกเนี่ยไม่ใช่เดียวกับว่าสัจจะว่าอะไรที่คุณตัวเนี่ยตัวตัวเองมันนาฬิกาละนั่นแล้วอ่ะนักข่าวมาชูโซ่คุกบอลนะขณะกูมาชูไก่นั่นแหละชูไก่มาขณะนี้มาชูอะไรชิ้นใช่ไหมนาทีนี้มาชูอะไรเพียงมาชูนี้ชูอะไรชูนี้ชูอะไรดูไม่ใช่เดียวกันเนี่ยตัวตัว entertain their emotions กูเย่คันซามูริโออินเทอร์เทนเมนต์เราเนี่ยยกเช่นอะไรก็เราพันลีเนี่ยไอ้เดียร์ไทยเนี่ยอะไรดีเป็นเนี่ยอามันดีกว่าเราพี่ตายเดียวมันดีกว่าเราพี่ดำมูแต่ช้าเดียวมันดีกว่าเราพี่นะเนี่ยน้องเนี่ยเนี่ยมันเราดำมูเดียร์เนี่ยเนี่ยดำมูกูพันลีมูนะกูเนี่ยเนี่ยพอเนาะเออเอ้อดีเป็นเนี่ยเดียร์ไทยมีอย่างยาวๆคือไม่ด้วยนะเออดูดีอะเบกิดาปัญหาที่กูบอกเนาะดูดีอะพี่ดำนะอะไร แต่ที่จะพิจารณาบาลีสุดเดียร์ไทยเนี่ยก็เป็นเรามาจีจีเรื่องไม่ชิวง่ายเดียร์ลุลเอเชียนาลุลอ่านายว่าจอร์แดนดูว่าไม่ยากหรอกมันดีเนี่ยเนาะที่นั่นไม่ได้ไทยไม่น่าใช่ไหมมาบ่บาดว่ากูอีเวลีลาดูจอร์เรียมีไซน์ออกมาดูที่จอร์เรียมจัดตัวมาลาบ่เนาะแต่ก็แบบนี้เนี่ยเราคุยมาไม่ชิวแต่เมื่อเดียร์ไทยเนาะจอร์เรียนอะไร ยัตรากูมลาดูอีตาเลยอยู่ในมีจูกูมลาขาเลยมียอกาตะคุมีพิรามลาสุดเลยนี่ทำอยู่ดีที่ที่นั่นไม่ได้ในเส้นเลยเอเดียที่นั่นไม่ได้ในเส้นเนี่ยต่อมาดีบางอ่ะอันนี้ตัวละอันนี้ตัวละขจัดเลยกูน่ะรูปเบาหนีกูมันมียาวไปเบาตัวเลยแต่เดียเสียบ่เนาะนั่นมาดงเชนั่นมาดีเชก้ากูสิเกี่ยสันนั่นมันเนี่ยเชก้าอันนี้ดีกันนั่นมาดงเชก้าที่นั่นไม่ได้นั่นมาลีเชก้า
过开的要去进，我阿哥开的要去进，过开的要去用到，叫俺阿弟弟母他妈的越料，弟弟母他妈的越料多，还要你这个肉包那个面的这个鱼，乌巴马阿边的，过开的要去也是吧？要家的要的，七味道开的多大，要家一边那边的牛肉的边工业，可以写一段路边嘛，牛肉边，从牛边牛肉叫叫，除要家过开的要去进的别的叫做。 牛肉的，一部分的，我阿哥开的，七斤的皮，今天没偏偏差不多开的，偏个那多少钱？俺那白了的，谁拉啥地方了？哎，六秒，皮多少嘞？喏，哎，六秒是啥嘞？俺在这湖北的，俺让无锡给啥耶？俺们的这旮旯也天南没啥耶？我开的要几斤的三米多大耶？你再看看皮样，俺比俺讲的皮也没那么大吧？ 那么我包了雪南木，不能挖别的的皮包鱼；包了雪南木，不能挖别的的，讲讲俺的舅妈的的。他妈的，月家的知道？哎呀，你那个肉包那个怪不要，这看着像假的，也太那个。过天呐，老外包包的，看那个里也包包的，像俺嘞，像俺嘞过南沙那个，这种都给我想到看啥的。 啊，跟我说想到口子那个牛杂嘞，乌马面，这龙老吹我吃到要家的，今年的那俺龙老吹我都准备下去，说准备今年到家要家，全南木不老话别的手臂了，皮的，我吹我吃的，这龙老吹我今年的，咱们俺龙老吹的可叫了，他给我们的，完蛋多嘞，哎对呗，我这下天来呢，这下楼台身边的那可叫了，俺别别别别不咯，他给说买家了，婆家了，没生意了，没他们。 出了出家的，看那个的包包拿的，谁的包比较浅了的不咯？出家的哈的，个些什么？出家的你那里有个看啥的看见？个些的嘛？加油，这个没比到。哎，出家木要住，这家住了个甜蜜多。哎，那不老话比的比到，哎，不老话比的，那个姑娘生的买的也不多。那个周卡比的也就不知道嘞。那怎么咯？个些人，哪个去到？ 不是给啥耶？听那俺们的这旮旯也听那没得，三米的不老话比的。那个老塞比了，哎，老江边的俺有人讲那你的皮，有人讲那你有多少？就那俺一他妈的月就啊！哎，有人讲那你的舞蹈讲讲，就这里哎，咱们少年的呀，都冲那去的，不老话比的那有人讲那你的，咱们比较比不比？有人讲啥呢？ 有人讲他嘞，是那个咯，都冲那是那个。你看人家都羡慕咯，地，谁的嘛不？哦，秋秋官嘞，秋满木嘞，秋官个，大大哩，大大呀哩，没批评嘞。你这样，阿勇带路没要批评没有？都没有一批评不咯？三百几的路。 啊，这么一没讲说，刚木的了，俺那没得过。你看那过一年不得了嘞，哎，六秒，你连他妈不要，都没有批的嘞。谁家不得了嘞？都没有批的嘞。哎，那是叫种哪辈？农村年年修了庙嘛，出来问的修的啥？修修修修的，哎，修的修修呀，咋熬的嘞？不咯？哎，正常的也不咯？哎，六十八嘞。那么小，晓得吗？那么空晓得哪哈？ 俺俺主要做物理啊，农业的皮，俺主要做物理啊，农业讲讲。看人家物理啊的，天天在播讲呢。啊，在那里产干了，在那里在产米，在那里在那都在那产干。看人另外像那产米的类来几的嘞，没你把人家讲了完了。没有，大阿姨哥哥，老米了完了，皮他那里老老话来是大阿罗，话不，我是那个。 西班牙人弄过，这还是西班牙人弄的多对了不咯？在那有多少十多来样的水？俺不是没一样，我给你十多来楼来没？十来楼来没过，多少对呀样？哎，都是不好。但是西班牙人到这那一直十来楼了，是吧？西班牙人楼嘛嘞，俺个人都看了没一样，破一样，这个那一天来没过，这那一天来没过，虽然嘞，也是没一样，西班牙人也都没有。
ဝရိယလွန်နိုင်လည်းပဲမဖြစ်ဘူးတဲ့တတ္တာပညာတမဝရိစောင်းနေညီပြီညီပြီဆိုတာကြိုးတယ်ရှင်လည်းမထေဆိုလို့ရှိရင်မြတ်စွာဘုရားပြောမင်းဟန်ပါတဲ့ဘုန်းကပါတယ်အလွန်ပါတဲ့လူပဲမကြခင်တဲ့ယဟန္တာဖြစ်မှာပါဆိုနောက်နေ့ကလည်းတန်ခါနဲ့တင်တော့မယ်အဲ့တော့သူကအာတော်ရပါမယ်ရှိသေးတော့ဘုရားရေလာပြောတယ်ကိရိတာညီနဲ့ရှိနေတယ်လို့ပြောတဲ့ခါကျတော့နောက်နေ့တန်ခါနဲ့ပထမတန်ခါနဲ့တင်ပွဲကိုသူယဟန္တာအဖြစ်နဲ့ကြွချင်တော့အကြီးကြီးဒါကြိုးစားအားထုတ်တော့ဝရိယကိုအားဆိုင်တော့ဝရိယတွေဒါများနေခါကျတော့လေတမာတိတွေချောချောကြောက်နေရဝရိယလွန်သွားလို့မျိုးအားလုံးကဟိုပါပေါ့သူကတော့ကွက်တိဖြစ်မှာဖစ်ဆိုင်ဖြစ်မှာကွက်တိမကြောက်ဆိုရင်ဘယ်လိုမှမပြောင်းကောင်းတာလို့ဆိုလည်းမရအောင်မကောင်းတာဆိုလည်းမရအောင်အားလုံးကအရာအားလုံးကသူ့ဟာနဲ့သူသူ့ရဲ့အရှိုးစားနဲ့သူသွားနေကြတာဒါကြောင့်မလို့တက်ကြီးတစ်ခုဆောက်တယ်ဆိုဟာခိုင်အောင်ွာဆိုပြီးလက်မြေကြီးထည့်ပြီးတဲရှိုးမတဲ့အာတဲတွေကြီးထည့်ပြီးလက်မြေနဲလို့လည်းမရအောင်အဲဒီလက်မြေတော့တဲချိုးထုံးချိုးကြောက်ချိုးဟာသူ့ရဲ့ပုံမှန်ကြမှာဒီတက်ကြီးကခိုင်တယ်လို့ပဲဒီဆောက်လို့ရတယ်လို့လောကုတ္တရာလောကီဆိုတဲ့အစဉ်မြင့်တဲ့ဇန်နေမဲ့တွေတိဆောက်တဲ့အခါမှာလည်းအဲဒီလိုမျိုးထုံချိုးတဲချိုးဟလာဗီလမြေအချိုးတွေကိုစနစ်တကျတန်ချိုးတန်နေပိုင်ကောင်းတယ်กว่าဆိုရင်တန်နေကြီးတားကြီးနဲ့ထည့်ပြလို့မရအောင်ငါးမှုတန်လေးလုံးထည့်ရမယ့်ရှစ်လုံးထည့်ရกว่าဆိုသွားလုံးလို့မရအောင်တန်တော့ပါတော့ခိုင်မယ်မထင်နဲ့ကွဲအဲ့မှုကရှိတယ်ပြုအဲ့ဒါမလို့အမှလေးလမ်းမတိုင်ဆိုရင်တန်ကဘလောက်ပဲရှိရမယ်ဆိုတော့သူ့ကိုအရှိုးစားကြအောင်လုပ်တာအဲ့မှာဒီမှာဝရိယကောင်းတာအဲ့လိုဖြစ်နေတယ်တဲ့ဝရိယကောင်းတယ်ဆိုရင်ကောင်းတာမဟုတ်ဘူးတဲ့ဥပမာပြင်ယောက်ျားစီလက်နှစ်ဖက်တို့ပြင်ငုံကိုတင်းကြစွာဖမ်းရင်ထုံငုံစီလက်ထဲနဲ့တန်နေတေးရလည်းကဲလို့နိယုတ်တာပြီးအဲ့လိုငင်းငင်းသာသာလောမယ့်နေရာတအားကြီးလွန်သွားရင်လည်းမရတော့ဘူးနော်တေးရလည်းပဲတခုပြဿနာရှိတယ်နံပါတ်ခွန်ကနံပါတ်8ငါအလွန်ဆုံးနေတော့ဝရိယစီဖြီးအလွန်ဆုံးနေသောဝိရိယသောအကြောင်းကြောင့်လေငါအတီကြီးမှုသမားလေးပြောတအားယော့သွားပြီ။ဟာသီပါဇာနော်။တရားထိုင်နေဆိုပြီးတော့စားကောင်းတော့ကောင်းတရားထိုင်တာမျိုးလည်းမဖြစ်သင့်ဘူး။တရားတော့ထိုင်ပါလေ။ကုံကြစိတ်တွေအများကြီးစားတာတောက်တာကျွေးတာမျိုးလည်းအဲ့ခါလား။ဒါပေမဲ့ကိုလောက်တာဘာမှမဟုတ်ဘူး။နော်။တန်ချောင်းကောင်းတဲ့ကလည်း10မိနစ်လောက်နောက်ကျတယ်။မပြီးခင်လည်း5မိနစ်လောက်စောထသွား။သမင်းစားတဲ့ကကျတော့အတီကြအပြေလောပါယောဂီရနော်။ယောပလီဖြစ်သွားပြီအဲ့ဒါကြတော့အဲ့လိုဝရိယဆုံးနေတဲ့ဒီတနာရီမှာသူက15မိနစ်တော့ယော့သွားပြီနောက်တနာရီလည်း15မိနစ်တော့ဆိုသူကအချိန်မျိုးခိုးခိုးပြီးတော့တရားထိုင်အဲ့တော့သူ့ရဲ့အရေသွေးတွေမပြည့်တော့ဘူးပေါ့နော်အရေသွေးတွေမပြည့်တော့ဘူးဆိုရင်ဝရိယတွေယော့သွားလို့တော့တိုင်းပြည်တွေလည်းဒီလိုပေါ့ဗျာတိုင်းပြည်မွဲတဲ့တိုင်းပြည်တွေမှာဆိုအလုံးလုံးတက်ကနိုင်ရတားယော့ယုံတဲ့ယုံစင်ကဆိုင်ဆယ်နိုင်တို့လိုယုံကမရောက်သေးဘူးမနေ့ညနေကျတော့3နိုင်လောက်ကဆင်းသွားပြန်ပြီဆိုတော့ဒီရဲမှာသမင်းစားခြင်းနဲ့စကားပြောခြင်းနှုတ်လိုက်တဲ့ခါကျတော့တနေကုန်မှယုံတက်တာဆိုတာ4နိုင်ခွဲတော့ပဲလောက်တော့လောအားကလူတယောက်မှ4နိုင်ခွဲရောက်နေပြီဆိုတော့အဲ့ဒါဒီတိုင်းလုံးတပြီလုံးဒီမှာလောအားဥည်ရ4သန်းရှိရဆိုရင်4သန်းမှတယောက်မှလောမနာရ4နိုင်ခွဲစီရောက်ပြီဆိုတော့အဲ့ပတ်စံကတော့အပြည့်ယူတာသူကလာကအမေအဲ့လိုမျိုးဖြစ်ပြီးတဲ့ခါကျတော့ကျတော့တိုင်းပြည်ကမခံနိုင်တော့ဘူးတနည်းနည်းတော့ကျတော့အကုန်စီးပွားရေးတွေထိုးကြလောဟာတွေထွက်ကုန်တွေထိုးပေါ်ကြပြီနောက်ဆုံးတိုင်းပြည်ကဒေဝါလီခံရတာပေါ့နော်အဲ့လိုပဲတဲ့ဒီမှာအလွန်ဆုံးနေသောဝရိယစီလည်းပဲမဲ့ဖို့နေပါရဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဟိုကုသိုလ်ကတော့ရပါတယ်မဲ့ဖို့နေပါတော့မရနဲ့စံချိန်စံညွန့်မမီတဲ့ဝရိယမျိုးစံချိန်စံညွန့်လွန်တဲ့ဝရိယမျိုးဘယ်ဟာမှမရအောင်စံချိန်စံညွန့်ကွက်တိကိုက်မှသာနေဒီလိုရမယ်เนาะဒါအဲ့လိုပြောတာပေါ့ဒါကရပြဿနာတစ်ခုနံပါတ်7နံပါတ်9ကျတော့တောင်းတခြင်းတဏှာသည်ဖြစ်တောင်းတခြင်းတဏှာဟူသောကြောင့်ငါအတ္တိမှုတမာတိရွေလျောဒီကျူးတမာတိရွေလျောဆိုအယောင်၎င်းရူပံနံပါတ်7တဏှာပေါ့အယံကြီးနိဗ္ဗာန်လိုချင်လို့လည်းမရမလိုချင်လို့လည်းမရအာနိဗ္ဗာန်လိုချင်တယ်လိုချင်တယ်ဆိုတော့တခြားကြောင့်အဲ့လိုမျိုးတောင်းတကလေးမုန်းစာသလိုတောင်းရတဲ့အရာမျိုးလည်းမဟုတ်ဘူးသူကလည်းသူပုံမှန်လေးသွားတဲ့ခါကျရင်သူကသူဖလိုးလေးနဲ့သူကသူအာလုံတတိဝရိယတမာတိပညာတရာချိန်သားကြိုက်တော့တဲ့နေကြရင်သူကမက်ဘူကစိုက်သွားမှာပေါ့နော်လောနေပြီးတော့စိတ်လောနေလို့မရတဏပေါ့တဏဘက်ကိုရောက်သွားတောင်းတခြင်းတဏလည်းပဲအခုနလို့ကွယ်ပြောင်ခြင်းအဲအเจ้าနေပဲတဲ့
နံပါတ်9ကပြောနံပါတ်10ကျတော့ငါအထူးထူးသောသဘောရှိသောတင်ညာသည်ဖြစ်အထူးထူးသောသဘောရှိသောတင်ညာသောကြောင့်ကြောင့်တင်ညာစွာအမှတ်သားပေါ့နော်အမှတ်သားမမြဲတဲ့ပြဿနာရှိတယ်ဒီတင်ညာကလည်းတမာရီကိုရွေးလျော့စေတယ်ဒါကြောင့်မလို့အခုပြန်ပြောရင်10ခုလောက်ရှိသွားပြီအဲ့10ခုကဘာလဲလို့ဆိုတော့နံပါတ်1ကဝစီကိစ္စနံပါတ်2ကအမနိတာကရအမနိတိကရနံပါတ်3ကထိနာမိတာနံပါတ်4ကစံပိတ္တကနံပါတ်5ကဘလောဝပိတိနံပါတ်6ကဒိဋ္ဌောနနံပါတ်9ကသစ္ဆာရတဝရိယနံပါတ်7ကအတိဒိနာဝရိယနံပါတ်9ကတဏနံပါတ်10ကျော်နာနတ္တတင်ညာနော်အမှတ်တင်ညာမှာမထွက်လေဝင်လေမှတ်မယ်ကိစ္စကိုဒီကဟွာမဟွာမဒါမှတ်နဲ့ဆရာပြောကြတဲ့အတိုင်းမဟုတ်ဘူးသူမှတ်ချက်လာလေမှတ်စီနော်အဲ့ဒါလည်းပဲသမာဓိမရှိခြင်းအကြောင်းတစ်ခုပဲတဲ့နောက်တစ်ခုကနိရောဓတော့ငါထုံငါသီးတယ်မယ်မိမိတို့ပြည့်စွာအထုံးလေနိဗ္ဗာန်သို့ဆီလျသောစေကြည့်သူပြည့်နေသည်ရှိတော့ပရိကံသမာဓိကြောင့်ပြီးတော့အယောင်ကို၎င်းရူပါယုံတို့ကောင်တော့ဒိဗ္ဗသကုပင်ခြင်းမြင်ခြင်းကို၎င်းတိငါအထုံးအယောင်သည်၎င်းထိုးရူပါယုံမြင်ခြင်းသည်၎င်းမကြံမိမိတယ်ကွယ်ပြောက်သွားတယ်အဲ့လိုကွယ်ပြောက်ခြင်းရဲ့အကြံသည်ဖြစ်အကျင့်အကြောင်းကြောင့်ငါအား၎င်းအယောင်သည်၎င်းထိုးရူပါယုံတို့မြင်သည်၎င်းကွယ်ပြောက်ထိုးအကြောင်းရင်းကအထောက်ပံ့ကဘယ်နည်းဟုအကြံစီသည်ဖြစ်တယ်အနိရောဓာလေတို့ထုံငါအရူပါယုံတို့ကိုအလွန်ချုပ်ခြင်းတိပိရူပါယုံတို့ကိုအလွန်ချုပ်ခြင်းဆိုတော့အကြောင်းကြောင့်လေငါရဲ့တည်ကြည်မှုတမာရီတည်ရေလျောတည်ကြည်မှုတမာရီရောဆိုတော့အယောင်ကို၎င်းရူပါယုံတို့မြင်သည်တော့ပဲပြောက်ရေအလွန်ချုပ်တယ်တဲ့နော်အဘိနိစ္စာယိတာအလွန်ချုပ်တယ်တဲ့ဟိုချုပ်တဲ့အလုပ်ပဲလုပ်နေပါတော့အာဥမာဆိုပါစို့တခါတည်းညံ့ပေါ့လူတွေတေသွားတယ်ပေါ့နော်ဒီပါတယ်ဟိုဒီရက်ွက်တယ်ဟိုအခုဒီစက္ကန့်လုံးမှာမွေးလာမယ်လို့ကဘယ်လောက်လဲဒီရက်ွက်တယ်ဒီရက်ထဲမှာအခုစက္ကန့်လုံးမှာတည်သွားရလို့ကဘယ်လောက်လဲနတ်ဘီကိုဘယ်နှယောက်ရောက်လဲငရဲဘီကိုဘယ်နှယောက်ရောက်လဲလူဘီကိုဘယ်နှယောက်သွားလဲဆိုတော့အဲ့ဒါတွေကိုလိုက်ပြီးတော့ချုပ်နေပါတော့အဲ့ဒါလိုက်ပြီးတော့ဟိုတကောင်စင်းကောက်တယ်လို့ကောက်တယ်အဲ့ဒါခါကျတော့တရားထိုင်တာအဲ့ဒီအတွက်ထိုင်တာမဟုတ်ဘူးသူကအဲ့ဒါလိုက်ချုပ်တယ်အဲ့ဒါအလွန်မတန်မှလောက်တာတခြားမှတ်တာတခြားဖြစ်သွားပြီအဲ့လိုမျိုးတွေလည်းလိုက်ပြီးတော့အာရုံမပြောက်ဘူးတဲ့နော်အဲ့ဒါအဲ့ဒါလည်းတစ်ချက်ဆိုအဲ့ဆက်တစ်ချက်ပါတော့အနုယောဒာတို့ထုံငါသည်ယုံမခြင်းဝုစိကိစ္စသည်စိတ်ညွန်ဉာဏ်ကြောင့်ဒီတည်၍စိတ်ညွန်ဉာဏ်ကြောင့်ပြောဝုစိကိစ္စကိုပယ်ရမယ်နှလုံးမသွင်းခြင်းသည်လည်းစိတ်ရဲ့ညွန်ဉာဏ်ကြောင့်လို့သိရမယ်နမနိကအဲ့ဒါကိုလည်းပယ်ရမယ်ထိုင်မှန်ခြင်းသည်လည်းစိတ်ရဲ့ညွန်ဉာဏ်မလို့သိရမယ်ပယ်ရမယ်ဟုတ်နံပါတ်၄ကိုယ်ခက်တယ်ရှိခြင်းတည်းလေစိတ်ရညံ့ညံ့လို့သိရမယ်ပယ်ရမယ်ပေါ်လွင်ရွှင်လန်းမှုဘလောဘပိတိတည်းလေစိတ်ရညံ့ညံ့လို့သိရမယ်ပယ်ရမယ်ပယ်ရမယ်ပယ်ရမယ်နိဗ္ဗာန်ကိုတောင်းတာပြီးတော့တဏှာကြီးရလဲစိတ်ရညံ့ညံ့ဖြစ်တဲ့အဲ့တဏှာကိုပယ်ရမယ်အထူးထူးသဘောရှိသောတင်ညာလဲစိတ်ရညံ့ညံ့ဆိုတာသိရမယ်ဒါကိုပယ်ရမယ်ရူပါယုံတို့ကိုအလွန်ချုပ်ခြင်းတည်းလဲစိတ်ရညံ့ညံ့လို့သိရမယ်အဲ့ဒါကိုပယ်ရမယ်ဒါဆိုလို့ရှိရင်အတိရတော့အတော်ရေးကြီးသွားပြီသိမှလာပယ်တယ်လဲဘယ်ဟာလိုလဲဆိုတာသိဖို့ကလိုတာပယ်တယ်တဲ့အဲ့ဒါအနုယောဒါတို့ထုံငါသည်မေမေမေလို့ဆိုပြည့်စုံအထုံးနဲ့နိဗ္ဗာန်သို့စီလို့ဆိုကြည့်သူပြနေလိကြည့်တော့အလုံးစုံသောညိရုပ္ပတော်အလုံးစုံသောနိရုပ္ပတော်အလုံးစုံညိရုပ္ပတော်အယောင်ကိုသာရင်သည်ရူပါယုံတို့ကိုမမြင်အယောင်ကိုမြင်တယ်ရူပါယုံမမြင်ဘူးရူပါယုံတို့ကိုသာရင်ဒေဝသကုပဉ္စင်းမြင်အယောင်တို့ကိုမသိအဲ့လိုပြောင်းပြန်ဖြစ်နေအနုယောဒါတို့ထုံငါဤသို့သောအကြံသည်ဖြစ်ငါသည်ထိုအခါ၌အလုံးစုံသောညိနှင့်ပါလုံးအလုံးစုံနိဗ္ဗာန်အလုံးစုံသောညနေပါတော့အယောင်ကသာသိရူပောင်တို့ကိုမမြင်ရူပောင်တို့ကသာလင်းအိဘစကုနေမြင်အယောင်မမသိသို့ကျွမ်းကဘယ်နည်းလို့အထောက်ပံ့ကဘယ်နည်းလို့အကျင့်ဖြစ်တဲ့အခါကျတော့အနုရောဓထုံကငါသည်အစင်းနမိတ်ကိုနှလုံးမသွင်းမှုရဲ့အယောင်နမိတ်ကိုနှလုံးသွင်းသောအခါ၌အယောင်ကသာလင်းသိရူပောင်တို့ကိုမမြင်
ngā thī āyāna mē kō nā lō mūtī mūtī, āsīna mē kō nā lō nā kā nā tē, lō sō nō nī pā lō, lō sō nī pā lō, lō sō nō nī nī pā lō, lū pā lō nō kā sā lī, nī yī āyāng wū kā mā tī kā jāng pī yī. Nū yō tā tō ngā thī mē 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 nī kā pīyā sō ā tō lē yē, nē pā lō sī lō tā lē, nē tī jī tō, lō sō nī pā lō, lō sō nī pā lō, lō sō nī nī pā lō, nē ngā tō āyāng wū lē tī, nē ngā tō lū pā lō kā lē, nī yī, ā tā mē tī tō āyāng wū lē tī lē, ā tā mē tī āyāng wū lē, nī nē lē. ဒီတယ်မြင်တယ်ပေါ့တော့အဲ့လိုမြင်ခြင်းရဲ့အကြောင်းကဗာဏီအထပ်ပံပယ်နည်းဆိုတော့နိရောဓထုံကနေသောဌာနကြီးသောတမာတိပြုသောခန္ဓာနေသောဌာနကြီးသောတမာတိပြုသောခန္ဓာငါအတိမဆုကိုပဲညင်သည်တယ်နေသောဌာနကြီးထိုငါသည်နေသောတိမဆုကိုပဲညင်မည်နေသောအကြောင်းကိုလည်းသိနေသောယူပါကုန်လည်းမည်ငါအတိမရှိများသောဌာနကြီးသောတမာတိပြုသောခန္ဓာငါအတိမဆုကိုပဲညင်သည်ဒီအတိမရှိသောများလေ သမားဒီများရင်အတိများတဲ့အမြင်များသမားဒီနဲ့အတိနဲ့တဲ့အမြင်များတဲ့ပေါ့နော်အဲ့လိုကျန်နေပြီအဲ့ဝိဇိကိစ္စနဲ့ထုံနေပဲပေါ့နော်အဲ့ဒါတွေအကုန်လုံးပယ်လိုက်တာပါ 11 ခုကို စေယျဉ္ဇဉ္ဇဉ္ဇောင်းတရား16ခုလည်းပယ်ထားပြီအခုကငါဒီ၃ပါးသောအပြားရှိသောတမာတိကိုပွားအောင်ကျန်နေတဲ့ထိုနိရောဓတို့ထိုငါဒီကျန်စီခြင်းဝိတ္တနှစ်ခုပြီးတော့၃၀ဆင်ခြင်ယုဇာနှစ်ခုပြီးတော့တမာတိဝိတကဝိဇ္ဇာတမာတိပေါ့ဝိတ္တမရှိတဲ့ဝိဇ္ဇာရမြတ်သာရှိသောတမာတိဝိတ္တလည်းမရှိဝိဇ္ဇာရမရှိတဲ့တမာတိအဲ့ဒီအဲ့ဒီတမာတိကိုပွားတမာတိဆိုတာကတော့ဇံလဲဇံကိုပြောတာပါ ပီတိနဲ့တကွာပြီးတော့သမာဓိပီတိမရှိတော့သမာဓိဒုက္ခနဲ့တကွာပြီးတော့သမာဓိဥပေက္ခနဲ့တကွာပြီးတော့သမာဓိဆိုပြီးတော့ဒါတွေကအကုန်လုံးဇန်းနေပါပဲဇန်းစင်းရောက်သွားပြီအဲ့ဒါတွေကိုပွားပြီးပြီဆိုလိုက်ပါစို့ဝိတ္တဥစ္စာနဲ့တကွာပြီးတော့သမာဓိလည်းပွားပြီးပြီဆိုလိုက်ပါစို့ဝိတ္တကမရှိဝိစ္စာလည်းမရှိတော့သမာဓိကိုလည်းပွားပြီးပြီဆိုလိုက်ပါစို့ဝိတ္တလည်းမရှိဝိစ္စာလည်းမရှိတော့သမာဓိကိုပွ
တနည်းအားဖြင့်ဆံလေးအကုန်လုံးကိုသူရသွားပြီပေါ့နော်ရသွားတဲ့အခါသူ့ရဲ့ဉာဏ်အမြင်ထင်ထင်ထားဖြစ်လာပြီငါရဲ့လွတ်မြောက်မှုစီလည်းမပျက်စီးတော့ဘူးတဲ့ယခုဘဝငါဘဝရဲ့နောက်ဆုံးမယ်လို့သိသွားတယ်နောက်မှဘဝတစ်ခုပြန်မွေးဖွားเสียအကြောင်းမရှိတော့ဘူးလို့သိတဲ့အခါကျတော့အဲ့လိုအခါမျိုးသိမှသာနေအဲ့တမာတိတွေဟာခိုင်မြဲတဲ့တမာတိဖြစ်သွားတယ်တနည်းအားဖြင့်တော့ခုနလိုပေါ့နော်တမာတိကိုချုတဲ့အခါမှာလောကီဇံကိုရစေတဲ့တမာတိလောကုတ္တရာဇံကိုရစေတဲ့တမာတိမြတ်စွာဘုရားတော့လောကုတ္တရာမက်ဖို့ရတဲ့အခါဇံနဲ့တကွာရသွားတယ်ရသွားတဲ့အခါကျတော့အင်အားလည်းပြင်းထန်တယ်ပေါ့လေအင်အားကောင်းတဲ့ဗုဒ္ဓရာအင်အားကောင်းတဲ့တတိဝင်အင်အားကောင်းတဲ့တမာတိနဲ့ရမက်ဖို့ဆိုတော့ခိုင်မြဲသွားပြီပြန်ပြီးချောကျစရာမရှိတော့ဘူးအဲ့လိုဖြစ်သွားအဲ့ဒါဘာကြောင့်လဲလို့ဆိုတော့ခုနအင်္ဂါ17ပါးအငြိအကျေး17ပါးလွတ်လို့ဖြစ်တာပဲဒါကြောင့်မလို့တရားထိုင်တယ်တရားရှုမှတ်တယ်ဆိုတိုင်းအဓိမာနဆိုတဲ့သဘောတရားပေါ့နော်ငါတရားသူ့ကိုသိပြီလို့ငါ့ကိုငါဆရာကြီးလို့ထင်တတ်ကြတယ်အဲ့လိုထင်တတ်ကြတဲ့ခါကျတော့အဓိမာနကြောင့်တော့အပြစ်တော့မရှိပါဘူးဒါပေမဲ့တောင်တောင်ထိနေလို့ဒီခါလေးကိလေသာတွေ5 6နှစ်တွင်မဖြစ်ဘူးဆိုတာဒီကိုရှိတယ်အဲ့လောက်ထိငြိမ်းတာမချိချင်းဆိုတဲ့အကြောင်းအရာဒီကိလေသာမရှိလို့တော့မဟုတ်ဘူးကိလေသာရှိเสียအာယုံနဲ့မတွေ့လို့လည်းဖြစ်မယ်သို့မဟုတ်ဒီဇန်တွေကလည်းအဲ့အမနာမနူးညံ့တဲ့ကိလေသာအနုတ္တိယကိလေသာကိုဖုံးလွှမ်းထားလို့ကြောင့်မလို့မသိတာမရှိလို့မသိတာမဟုတ်ဘူးအဲ့တော့ရင်ဆိုင်တွေ့ရင်တော့ဖင်ဆိုင်ပြီးမေ့တယ်လို့မျိုးဖြစ်တတ်တယ်အစမ်းသက်ခံရမယ်ပေါ့နော်အစမ်းသက်မခံမဲနဲ့ကတော့မရဘူးဒါပေမဲ့ရတယ်လို့ထင်တာပေါ့ထင်တယ်ဆိုတော့ဒါလေးကို view site လုပ်နေတဲ့ခါကျတော့ပုံသရှားအရာတွေပေါ်လာတဲ့ခါကျတော့ငါတရားသမားကြီးငါတရားပညာရှိမာစတာကြီးလို့ကောက်ကိုထင်တယ်အဲ့တော့တကယ်တမ်းကျတော့ဒါတွေက
တကယ်မဲ့နဲ့မပြရလည်းဘယ်တော့မှမဆရာမဟုတ်ဘူးတဲ့နော်ဆိုတူဆေးပေါ့နော်ပြောကြပါဆိုမဆရာဒါမဲ့ no master ပဲအဲအဲ့ဒါကြောင့်မလို့အင်မတန်မှအရေးကြီးပါတယ်တဲ့ဒီဥစ္စာမြတ်စွာဘုရားတော့အရှင်နုယောက်တာလို့ပုံကိုယ်တောင်မှအရှင်နန္ဒီရလို့ပုံကိုယ်တောင်မှအဲ့လိုဖြစ်နေတယ်ဆိုအင်မတန်နုညံ့သိမ့်မှုရဲ့သဘောတရားတွေသိစိတ်တွေဒီဟာကတော်တော်ကြီးတော့ကောင်းနေတဲ့နေရာမှာအခုကံနေပါဥမာခုနှစ်ကဂျပန်နိုင်ငံနေပြီးတော့ဂျိုဒူးတလုံးကောင်းကင်ကိုလွတ်လိုက်တာပေါ့နော်အားလုံးနောက်ဆုံး second အထိ okay လို့ launch လုပ်လိုက်ပြီနောက်ဆုံး second အထိအကုန်လုံးအားလုံး ready နောက်ဆုံးကျတခုလေးလိုသွားတခုလေးလိုသွားတာအဲ့ဒီနှမ်းမောင်းမြောက်များစွာကုန်တဲ့ဒုံးကြီးကိုပြီးခဲ့တဲ့တစ်ပတ်ကပြန်ပြီးတော့ဘာမှရာသီဥတုပြဿနာကြောင့်လည်းမဟုတ်လည်းပဲတခါပြန်ပြီးတော့ဟိုအားလုံးလုပ်ပြီးမှပြန်ချလိုက်တယ်အဲ့လိုပဲဒါကကောင်းကင်ပေါ်ပြည်တဲ့အာဂါသဂျိုဒူးကိုပြည်တဲ့ဂျပန်နိုင်ငံကိစ္စဦးဇင်းတို့ကနိဗ္ဗာန်ကိုသွားတယ်ဆိုတော့အဲ့ဒီဂျိုဒူးတဲ့မြင့်နဲ့တခါမှမအိုရမနာမတရားကိုသွားတဲ့နိဗ္ဗာန်ကိုသွားတဲ့ခီလန်းကြီးဟာဂျိုဒူးတော့မကောက်ဘူးအရေးကြီးတယ်ဘာတစ်ခုမှချွေရင်းလို့မရဘူးခုနကလို့တကယ်ကောင်းတဲ့လောက်သွားနေတာဖြစ်ပေမဲ့လို့ခုနကဆက်လက်ချက်ကအညစ်အကြေးတွေကလာလာပြီးတော့ကတ်လို့ရှိရင်အကူသွားကျင်တယ်သွားလို့မရဘူးပြန်ပြီးတော့0ကစာမှာပဲဒါကြောင့်မလို့ဒီဆက်ဆက်ဆက်လက်ချက်ကအညစ်သေးပဲဆိုကြဥပကိရိတာအညစ်ကြီးကိုပြောပြတာဟိုလိုမျိုးဘုန်းကြီးတွေကတော့စကားလည်းတောင်ထိုင်မပြောနဲ့အလူချင်းဖြစ်နေတဲ့ကိုယ်တော်တွေကတော့ဒီအဆင့်နဲ့ပါဝေးပဲတော်တော်ကြီးကိုဝေးဝါးသေးပါတယ်ဒါကြောင့်မလို့ဒီအဆင့်မှာတော့ဒီလိုမျိုးဥပကိရိတာတွေကရှိတယ်ဆိုတာကိုသိစေပြီးတော့မိမိတို့ကဥပကိရိတာကင်းရဝိမုတ်တီပေါ့နော်အဲ့လိုမျိုးရအောင်ကြိုးစားအားထုတ်ရမယ်ဆိုတော့ကိုကြိုးစားအားထုတ်တဲ့အခါလည်းပဲကိုကြိုးစားအားထုတ်မှုကိုတတိလေးထားပြီးတော့စမ်းသပ်မှုတွေကိုယ့်ကိုလုပ်ကြည့်ရင်လည်းကိုယ့်ရဲ့လောဘဒေါသမောဟတွေဘယ်လောက်ထိနည်းသလဲပေါ့အဲအဲ့ဒါလေးတွေကိုယ့်ကိုပြန်ပြီးတော့တရားဖြစ်ပေါ့တရားကိုယ့်ကိုစစ်တဲ့တရားအမှန်ဆုံးပဲဟောဆရာသမားဆီလို့ချင်းဆရာသမားကိုဖေးဖေးမမဆရာသမားကိုယ့်ပေါ်ညှာပြီးစင်လဲစင်မယ်ဒါမှမဟုတ်ရင်မသိကျင်လည်းမသိဘူးဖြစ်ရင်ဖြစ်မယ်ကိုကိုကိုတော့ကိုစားအတိတော့မှာမိမိကိုယ်တော့ရှင်းမယ်ဆိုလို့ရှိရင်တော့မိမိကိုယ်ကိုမညာပါနဲ့စစ်လိုက်ပါ0မှလည်းပြင်ပေး minus လည်းပြင်ပေးပေါ့နော်ကိုကဘယ်အမှတ်ရောက်နေလဲဆိုကိုကိုကိုအမှတ်ပေးပြီးတော့ credit မရအောင်လုပ်ဖို့ရအရေးကြီးတယ်ဒါကြောင့်မလို့အားလုံးသောသူတော်စင်ပေါင်းနေဥပကိရိတာတွေကိုနားလည်ပြီးတော့ credit မရအောင်ကြိုးစားကျင့်ဆောင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့အဲ့ဒါဆူတောင်းပင်းပြင်းဒီဥပက္ခိတအညစ်အကြေးကိုပြသတဲ့အညစ်အကြေးဆက်တခုကိုနဲ့မြတ်စွာဘုရားဟောကြားချက်ကိုဒါမျှဝေလိုက်ပါတယ်အားလုံးကိုစိတ်နဲ့ပြကျမ်းမှာချမ်းသာကြပါစေ။သာဓုသာဓုသာဓုပါဘုရား။ဆရာတော်ဘုရားဆရာတော်ဘုရားကြီးနေတကွာကြောက်ရောက်လာကြတော့ယဟန်တန်ကများတိလားရှင်များနှင့်ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူပါရမီရှင်ပေါင်းတို့ဘုရား။114ကြိမ်မြောက်တိဏ္ဍာယဝေရကူသင်္นานကိုအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါသည်ဖြင့်ဗုဒ္ဓသာသနံစိရံတိတ်တုသုံးကြိမ်ရွတ်ဆိုပြီးဓမ္မတာဝနာကုသိုလ်ကိုအမြပေးဝေကာသင်္นานကိုရုပ်သိမ်းပေးပါရန်ယိုသေးစွာလျှောက်ထားပန်ကြားအပ်ပါသည်ဖျာဗုဒ္ဓသာသနံဗုဒ္ဓသာသနံစိရံတိတ်တုဗုဒ္ဓသာသနံစိရံဗုဒ္ဓသာသနံစိရံတိတ်တုသာသနာတုသာသာတုကုသိုလ်ကုသိုလ်မြတ်အမြဲမြတ်မြတ်ကုသိုလ်မူတာကုသိုလ်သာဓုသာဓုသာဓုကုသိုလ်ကုသိုလ်ညာညာညာရောမူတာဘာဂုလောသာဓုသာဓုသာဓုကုသိုလ်ညာညာညာရောမူ